ီနယ်တထုံမြို့နယ်ကမာတန်ကျေးရွာကစွန်းလွန်မီ26ဧကကျော်မှာအိုမဲအိမ်မဲတွေကိုနေရာချထားပေးဖို့စီစဉ်နေပြီပဲ။မူလမြေပိုင်ရှင်တောင်သူတွေကိုတော့တရားစွဲဆိုမှုတွေပြုလုပ်နေတဲ့အတွက်နိုင်ငံတော်အစိုးရအနေနဲ့ဥပဒေနဲ့ညီတရားမျှတမှုရအောင်ဆောင်ရွက်ပေးဖို့တောင်းဆိုခဲ့ပါတယ်။သူတို့မြေမဲ့ရမဲ့သမားတွေကိုနေရာချပေးမယ်ဆိုတော့အဲ့ချိန်ကျမှအမိုးတော့ပြည်နယ်ရုံးမော်လမြိုင်ပြည်နယ်ရုံးသွားတဲ့ခါကျတော့မှအဲ့ဒါပြည်နယ်ဝန်ကြီးနဲ့သွားပြီးတွေ့ဆုံတာပေါ့နော်။ဒါပေမဲ့သူကပြောလဲဆိုတော့ဟေးအမိုးတို့မြေဆိုလို့ရှိရင်အမိုးတို့ပြန်ဆောင်တော့ရမှာပေါ့တဲ့အဲ့လိုပြောတဲ့အတွက်ကြောင့်အဲ့ဒီစကားကိုကိုရကလည်းအတီးပြုတဲ့လူကြီးတယောက်အနေနဲ့ဟာရမလားဝင်ကြီးချုပ်တယောက်နဲ့ပြောတဲ့စကားဆိုအမိုးတို့လည်းပြန်လာတဲ့ဒီမှာဒါရိုက်ခြံနေခတ်တယ်ဝင်နေတယ်တင်းဆောက်တယ်လက်ရှိအဲ့ဒါအမိုးတို့အဲ့လိုမျိုးသူတို့ကခွင့်ပြုချက်မရှိဘဲနဲ့ကျူးကျော်ဆိုမှအမိုးတို့တရားဆဆွဲတာပေါ့နော်အဲ့ဒီမြေနေရ26ဧကကျော်ကိုမြမဆိုရှယ်လစ်လမ်းစဉ်ပါတီခေတ်ကစတင်တင်စီခဲ့ပြီစီမံကိန်းလုပ်ငန်းတွေမအောင်မြင်တာကြောင့်အဲ့ဒီမြေနေရာမှာမူလပိုင်ရှင်တွေပြန်လည်နေထိုင်ရတာအခုလိုတရားဆွဲဆိုခံရတာဖြစ်တယ်လို့ကုညီလိုက်ပါဆောင်ရွက်ပေးနေတယ်။68ကင်မျိုးသက်ចောင်းသားများ၏လူမှုဖွံ့ဖြိုးရေးအသင်းရဲ့ဥက္ကဋ္ဌဦးစောမောင်ကြီးကပြောပါတယ်။လက်ရှိရှိနေရတော့ကျွန်တော်တို့ကတော့ပြည်တော်စုလွတ်တော်ပေါ့နော်။ဟိုပြည်သူလွတ်တော်မျိုးသားလွတ်တော်တောင်သူလက်မရေးရကော်မတီဥက္ကဋ္ဌတွေကိုလည်းဒီနှစ်နာတင်ဆက်ခံနှစ်နာတဲ့တောင်သူလက်မတွေကိုတိုင်ကိုကြသွားရောက်ပြီးတော့စာနဲ့တော်၎င်းလူနဲ့တော်၎င်းသွားရောက်တွေ့ဆုံတင်ပြပြီးဖြစ်တယ်။ပြည်နယ်အစိုးရကိုလည်းတင်ပြပြီးဖြစ်တယ်။မျိုးနယ်မှာလည်းသူတို့တင်ပြပြီးပြီးဖြစ်တယ်။ဒါပေမဲ့သူတို့တရားဆွဲဆိုတာဒါတော့မရုပ်သိမ်းထားဘူး။ဟောဆက်ပြီးတော့အမှုရင်ဆိုင်နေရတယ်။နောက်ဒီမြေကိုလည်းပြန်ပေးမယ်ဆိုတော့အစိုးရနိုင်ငံတော်အစိုးရဥပဒေမူဝါဒအတိုင်းပြန်ပေးမယ်ဆိုတော့ဟို agreement ပေါ့မရသေးဘူး။လက်ရှိမှာစွန့်လွတ်မြေဖြစ်တဲ့26ဧကကျော်ကိုဘိုးဘွားပိုင်မြေဖြစ်တဲ့ဆိုပြီးဝင်ရောက်နေထိုင်တဲ့တောင်သူ73ဦးကိုတာမြင့်နယ်မြေဝင်ရောက်ကျူးကျော်နေထိုင်မှုဆိုင်ရာဥပဒေပုံမှန်တရှိရှိနဲ့တရားဆွဲဆိုခံထားရတာပါ။မူလမြေပိုင်ရှင်တောင်သူတွေကသူတို့ပိုင်မြေပြန်လည်ရရှိရတဲ့အတွက်ပြည်내အစိုးရအဖွဲ့ရုံရှင်မှာဆန္ဒထုတ်ဖော်မှုတွေပြုလုပ်သွားမယ်လို့ပြောပါတယ်ခင်ဗျာ။